page number ကတရုပ်စာဆိုတော့တချို့နည်းနည်းလေးစိတ်သက်ပြင်းထန်တဲ့လူတချို့ကတော့အာဒီ page ကမတင်လဲဘာပြောလဲဆိုတာစိတ်မဝင်စားပဲနဲ့ဆဲမယ်ခဏပြောရတဲ့ချက်လေးတော်တော်သဘောကျတာတော့ဒီသင်စားတီးရဲ့ idea လေးတခုပါလဲဆိုခဏပြောတယ်လို့fans တွေ follower လေးဘာကြိုက်လဲဆိုတာတက်အဲ့ဒါနောက်ကိုတကောက်ကောက်လိုက်လဲစား fans day followers ဆိုတာအဲ့လိုမျိုးလုံရင်းရောင်လို့အားရဖြစ်မဲ့ဒီ content တွေအားဖြစ်မဲ့အကြောင်းအရာတွေပို့ပြီးတော့ပေးခြင်းကျမတို့အနေနဲ့ဒီခန်းရှားတီကြီးကို Facebook မှာတင်မရက်တန်သွားပါဘူး Oh wow Facebook ပေါ်မှာ page တစ်ခုရှိတယ်မြန်မာနိုင်ငံမှာရှိတဲ့တရုတ်လွယ်ပွားတွေဒါအပြင်ဒီတိုင်းရင်းသားတွေတောင်မှဒီ page မှာ sharing လုပ်တဲ့တရုတ်ရဲ့ culture ရင်ကျဲမှုတွေသမိုင်းတွေဗဟုသုတတွေဒါတွေကြည့်ပြီးတော့အများကြီးနားလည်လာတယ်အဲ့တော့ဒီ page ကတော်ယုံ Facebook page တခုတည်းမဟုတ်ပါဘူးဒီနေ့ပဲမှာ follower အများဆုံးရှိတဲ့ page တခုလည်းဖြစ်ပါတယ်အဲ့ဒါတော့ခင်ရှားတီ page ပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ခင်ရှားတီက admin တယောက်ဖြစ်တဲ့ Li Ruqing 老师ကိုဖိတ်ခေါ်ထားပါတယ်အားလုံးမိသားစုအပေါ်ရှိပါအဲဒီနေ့ focus မှာတော့အားလုံးပဲသိကြရတဲ့ဒီချင်းရှာတီကြီး page က admin တယောက်ဖြစ်တဲ့လီ老师လီရူချင်း老师ကိုဖိတ်ခေါ်ထားတာဖြစ်ပါတယ်လီ老师ဟောလီ老师ကျေးဇူးပြုဆိုတော့ဆက်ဆောက်ပုံမိတ်ဆက်ပေးချင်ပါဆက်ဆက်ဟုတ်ကဲ့ပါရှင် Hello အားလုံးပဲမိင်္ဂလာပါရှင်ကျွန်မကတော့ချင်းရှာတီ page မှာကုဖုံးတချင်းတန်စင်နေနဲ့ပြီးရင်ဗဟုသတွေကိုညဝေပြီးနေရဲ့အမည်ဖြစ်ပါတယ်ရှင်လောလောဆယ်မှာတော့အခုတေယုတ်ပြည်ရဲ့师范大学嘛，给伢点讲你吧，先。好的，谢谢。那么第天下第一 page 嘛，喏，个 page 就那面嘛，喏，我面嘛，喏，第个 page 的库老么好多 ，page 的库老么好多片片，面嘛那应该嘛是也的。丢啥罗卡喏，丢啥台湾嘛了嘛，了没有 icon 的库了，signature 库了 ，icon 的库了，偏里的 page 的库。အဲကြောင့်မလို့ဒီလို page တစ်ခုကနေပြီးတော့เนาะအဲ့လိုမျိုးကျွန်တော်စောင့်ခံလေးကိုကျေစုပ်ပေးရတော့လက်ခံပေးရတော့လည်းအရင်ဆုံးနေလဲကျေးဇူးတင်ပါတယ်လို့ဟာလီ老师可以ဒီပေါ့ဒီဥစ္စာပေါ့เนาะဒီဥစ္စာတင်ခဲ့ပုံလေးကိုအကျံဖြစ်နေမိတ်ဆက်ပေးလို့ရမှာမသိဘူးဟုတ်ကဲ့ရှင်ဟုတ်ကျမတို့ကတော့မြန်မာပြည်ဘာတိဥ်လူမျိုးပေါ့ဒါကြောင့်မလို့ငငယ်ကလေးကနေမဖြစ်မနေတေးဥကြောင်တက်ခဲရပေါ့အင်ကအတင်းတက်ခိုင်းတာအဲ့ဒါဆိုရင်မနေ့9နာရီခါရင်မှတေးဥကြောင်သွားပြီး10နာရီကျရင်မြန်မာကျောင်းပြန်သွားမြန်မာကျောင်းသွားပြီးရင်တေးဥကြောင်ပြန်သွားဒီလိုနဲ့တန်တရာနေခဲ့ရပေါ့ကျောင်းတစ်ခုတက်ပြီးတန်တရာနေခဲ့ရပါအဲ့တော့ကတော့အာအရန်ပြင်ပန်းတာပေါ့ငယ်လေးငယ်သေးတော့ပေါ့စိတ်လည်းမဝင်စားတော့အဲ့လောက်ကြီးဒါပေမဲ့နောက်ပိုင်းတေးဥစာကောင်းတုံးအထက်တန်းရောက်တဲ့ချိန်မှာတော့ကျောင်းမှာပဲဆရာမပြန်လုပ်ခဲ့တယ်ဆရာမပြန်လုပ်ခဲ့အချိန်မှစရင်မှတေးသေးချာချာအဲ့ရောစိတ်ဝင်စားခဲ့ရတကယ်ပြောရရင်အပြင် tuition နေ online class တွေလည်းတင်ပါတယ်ပြီးလို့ရှိရင်ပြည်နိုင်ငံကနေကျင်းပတဲ့ ICR moment တင်တန်းတွေတော်များများလည်းတက်ရောက်ခဲ့ပါတယ်2016ကနေစပြီးစတင်ကြားလာတာပေါ့အခုဆိုလို့ရှိရင်တက်တာတော့10လောက်ရှိပါဟုတ်ပြီ10လောက်ရှိပေါ့ဟိုအခုပြန်好奇ပေါ့နော်ကြည့်ချင်တာဒီ天下第一的 page 我都撒比哦地堂给的预约这里比如我们有本来撒比地堂的话这里面本来要撒比哦会是比哦地堂给的那个老师哦好感谢天下第一有撒比地堂给的预约这个咯你妈比夸得有名字啊不呢丟掃沒帶著了對呀畢竟丟掃沒帶的အတွက်ကြောင့်မို့လို့တယုတ်လူမျိုးတယောက်ရဲ့တန်ဖိုးလို့ဆိုနိုင်တယ်ရိုးရရင်ချင်းမှုတွေဒလိထုံတန်းနေပြီးရင်စာပေတမိုင်းချောင်းတွေပေါ့အဲ့အရာတွေကိုမတိတော့ပဲနဲ့တဖြည်းဖြည်းနဲ့ပုံပိုင်းလက္ခဏာဆိုတာပျောက်ပျောက်ပြက်လာတော့ပေါ့ဒါကတော့တစ်ချက်ပေါ့ဒါတစ်ချက်ပြီးနောက်တစ်ချက်ကတော့တချို့မြန်မာတငယ်ချင်းတွေကတယုတ်ဆက်ကားကြီးကြည့်ပြီးမှတို့ကပေါင်ချင်းဆိုတာတကယ်ရှိရလားကြံချောင်းဆိုတာတကယ်ရှိရလားပြီးရင်ကျန်းစွာတကယ်ရှိလားသူကတေးဥပီရဲ့ပထမဆုံး agree ဖြစ်တာလားဆိုအဲ့စာရှိတဲ့ဖြင့်မေးခွန်းနေအရန်မေးကြတော့ပေါ့အဲ့ဒီဆက်ကားရဲ့ကြည့်ကြည့်မှအဲ့တော့တေးဥတမိုင်းချောင်းကိုစိတ်ဝင်စားရဲဆိုတော့တို့အဲ့ဒီအကြောင်းလေးတွေကိုပြန်ပြီးမှညဝေပေးရတာပေါ့အဲ့ဒီလိုနဲ့တွေးမိရင်လည်းဒီအကြောင်းလေးကို Facebook ပေါ်မှာရင်းကောင်းမလားပေါ့အဲ့ဒီအချိန်မှာကစန်းနဲ့အဲ့ကစန်းစွာအဲ့လင်းလောက်ရှင်နဲ့တိုင်ပင်တဲ့အချိန်မှာပဲမတ်စု Jam page ကကိုကျော်ငယ်ကလည်းအဲ့ admin စမ်းထက်စီအဲ့လင်းလောက်ရှိစီရောက်လာရင်မှအရေးပေါ့နော်ထောက်ခံတယ်ပေါ့ page လေးလုံးလိုက်ရင်ကောင်းမယ်ဆိုပြီးမှတိုက်တွန်းလာခဲ့တယ်အဲဒါနဲ့
စာလုပ်ဖြစ်ကြတယ်ပေါ့အဲ့ခင်းရှားတီးပိတ်လေးလည်းဖြစ်လာတယ်ပေါ့အဲ့ဒီရည်ရွယ်ချက်ကတော့တရုတ်စာမတက်တဲ့မတက်ကြွတဲ့တရုတ်လူမျိုးတွေဒါမကပဲနဲ့တခြားလူမျိုးတွေပေါ့တခြားမြန်မာစာတက်မြောက်ထားတဲ့ဘယ်သူကိုမဆိုသိချင်တာလေးတွေသိသွားရဖို့ပဲရည်ရွယ်တယ်ပြီးအဲ့ဒီရိုးရှင်းတဲ့ရည်ရွယ်ချက်နဲ့ပဲ page ကိုတည်ထောင်ရအောင်ဖြစ်ပါတယ်ရှင့်อ๋อเออขนาดว่าเปียวปัญญาส่วน2รอบ3รอบแล้วสิมั้ยทีเนี่ยถูกป่ะ3รอบกับ4รอบแล้วถูกต้อง3รอบแล้วสิ3รอบแล้วซะพี่แล้วถูกพี่เนาะถูกเปลี่ยนเปียวมั้ยเนาะโอเคไอ้นี่ยวยแช่จองเปียวพี่แล้วแหละไอ้ page number นี้ขึ้นมาได้ปုံก็เลยเปียวป่ะโอเคสิทธิ์ဝင်ซ้ําไม่ทันจ้ะสิทธิ์ซ้ําได้ถูกต้องป่ะสิทธิ์ซ้ําไอ้นี่ไอ้อย่างซ้องโหไอ้ page โกซะถองเนาะไอ้ตะเงินจีนเดียวตะเงินจีนสว่าโกมงโกมงกูก็တော့မတွေ့ရကြ යි तू อ่ะतू อ่ะတော့တိုင်းလောကနဲ့ပတ်သက်တဲ့အကြောင်းတွေစီတင်မယ်လို့ပြောရပါဘူးအဲ့တော့ admin စွမ်းထက်ကအဲ့ဒီကစားဘယ်လိုပြောလဲဆိုတော့အမင်းတိုင်းလောကအကြောင်းကတော့ထားလိုက်အောင်ခဏလေးငါတို့ page name ကိုအရင်စဉ်းစားမယ်အဲ့ဒါတိုင်ပင်ကြတာအတိုင်ပင်ပေမဲ့ name တွေကတော့အမျိုးမျိုးထွက်လာတယ်ဆုံးစီနေပဲဘာမှမသိအစိုးထွက်လာပြီပဲစဉ်းစားလိုက်တာတော့ဟာငါတို့ကတိရွတ် name ပဲပေးရမယ်ပြီးရင်နောက်ထပ်လူတွေရဲ့နားထဲမှာအဲရိုးရှင်းဆွဲနေအောင်ရိုးရှင်းအောင်ပေးရမယ်ပေါ့အဲနောက်ဆုံးကြတော့အဲ့ဒီ admin ဆွမ်းထက်ကအဲဒါဆိုငါတို့ထင်းရှားတည်ကြီးလို့ပေးကြမယ်ပေါ့အဲဘာလို့လဲဆိုရင်အဲကတော်တော်ရို့တော်တော်များများ admin တော်တော်များများဘယ်လိုပြောလဲဒီဘောမတူကြအောင်ဘယ်လိုလဲဆိုတော့အဲထင်းရှားတည်ကြီးဆိုတာတိရမမျိုးကြတော့ပုဂ္ဂိုလ်ကိုဂုံမောက်တာပေါ့ပုဂ္ဂိုလ်ကိုအရန်ဂုံမောက်တဲ့တဘောမျိုးဖြစ်တယ်ပေါ့အဲမဲ့ဒါပေမဲ့ admin ဆွမ်းထက်ကဘယ်လိုပြောလဲဆိုတော့အဲနဲ့ငါတို့ page လိုမျိုးနောက်ထပ်ထက်တူမရှိတော့တဲ့ဒီတမိုးအောင်တယောက်ထွန်းပြိုင်ဘက်ကင်းတယ်ဆိုတော့အတိတ်ပဲရတဲ့ချင်းရှားတိယူပဲပေးမယ်ဒါမှဒီလိုပြိုင်ဘက်ကင်းဖို့ကိုကိုကိုစူးစမ်းပြီးရင်စူးစမ်းချင်းစိတ်ဖြစ်မယ်ဆိုရင်လည်းအဲ့နဲ့အလုံးအတိတ်ပြူပြီးမှဒီချင်းရှားတိယူဆိုတဲ့နာမည်ပေးဖြစ်ပါတယ်ဩစစထောင်တော့ကကြတော့ပေါင်းတာ၄ယောက်လောက်ရှိတယ်ဟုတ်အဲ့တော့စထောင်ကစားခဏမှပြောသူပေါ့နော်ဒီချင်းရှားတိယူဒီနာမည်ကလည်းအလုံးမျိုးတကယ်တချို့သူပေါ့နော်တချို့သူရဲ့အမြင်မှာကြည့်မယ်ဆိုလို့ရှင်နည်းနည်းကုံဆောင်တို့ဖြစ်နေတာပေါ့အဲ့တော့ဒီထင်းရှားတီးရေးစပြီးတည်ထောင်ပြီးနောက်ပိုင်းကျတော့အဲ့လိုဒီလိုအခက်ခဲတွေနဲ့စပြီးကြုံတွေ့ရတယ်ပေါ့မမရေရလေးရှိရတယ်အခက်ခဲရတော့အခက်ခဲရအများကြီးပေါ့အဲ့ဒီတည်ထောင်ပြီးချိန်မှာအများဆုံးတွေ့ရတာတော့page number ကတရုပ်စာဆိုတော့တချို့နည်းနည်းလေးစိတ်သက်ပြင်းထန်တဲ့လူတချို့ကတော့ဒီ page ကဘာတင်လဲဘာပြောလဲဆိုတာစိတ်မဝင်စားပဲနဲ့ဆဲမယ်ဘာလို့ဆိုခလာလာဆဲမယ်ဆိုတော့အရင်များပေါ့အဲ့လိုမျိုးဆဲဆိုတာတွေ့လို့ရှင်တော့ဘန်းပြရပါတော့ဘာလို့လဲဆိုတော့သူတို့ဆဲရကြည့်မှတခြားလူတွေကြောက်ကောင်းမှဆိုတော့ပြန်ပြန်ဘန်းရတွေ့ရနေအကုန်ဘန်းတာပေါ့ဘာလို့လဲဆိုတော့ကိုရီးယား page ကမှ page စီမှာမိန်ကလေးတွေပြီးအတော်အရွယ်ဦးလေးအရွယ်အဖိုးဖွားရာအစုံရှိအောင်ဟုတ်ကဲ့ဥပမာပြောရလို့ရှင်ကိုကဆိုင်ဖွင့်လာရဲ့ဆိုပါဆိုဈေးဆိုင်တစ်ဆိုင်ကိုရှိမှအမိုက်လာပုံရင်တော့ပြောရမယ်ထုတ်တယ်ပလားအဲအဲ့ပြောလို့မရရင်တော့အဲ့အမိုက်တူရှင်းလဲရမှာပေါ့ဒါမှကိုဆိုင်ကိုလာရဲ့လူတွေများမှာအဲ့ဒီတဘောတရားတိုင်းမှာပဲဘလိုင်းကြီးဝင်ဆဲနေဆိုရင်တော့ဘန်းပြစ်လိုက်တယ်အလာဟာတာဝင်ဆဲဆိုနေကလေးကသူတို့ကတကယ်စာဖတ်တူတွေမဟုတ်တော့ကိုဖန်တွေအစဉ်ပြောင်းနေလောက်ရအောင်ပေါ့ဒီလိုဘန်းတင်တာခံရအောင်ဒီလောက်ပါပဲကျန်တာတွေကတော့ဝါလနာပါဆိုတော့အဲ့လောက်ကြီးခက်ခဲရတော့မဟုတ်ဟုတ်ဟုတ်ဒီအစပိုင်းဒီချင်းရှားတီအစပိုင်းမှာဒီလိုဝင်စစ်နေပေါ့နော်ဒီစာပေနဲ့ပဲသွားတာများသလားဒါမှမဟုတ်ဒီဗီဒီယိုနဲ့သွားတာများလားမသိဘူးအစပိုင်းဟုတ်စစပိုင်းတော့ကပေါ့နော်အဲ့ဒါတော့စာပေနဲ့ပဲများအောင်တင်ဖြစ်တယ်နောက်ပိုင်းအရင်ဆုံးကတော့တမိုင်းကြောင်းနေပြီးအဲ့တိုင်းဝတ္ထုတွေအဲ့လိုမျိုးတင်ဖြစ်တယ်ဘုရားတွေနောက်ပိုင်းကျတော့နောက်ပိုင်းမှာတဖြည်းဖြည်းတချင်းလိုင်းတွေပါရောက်လာဗီဒီယိုတွေပါဖြစ်လာဟုတ်ဟုတ်ကတော့စဝင်စားဖို့ကောင်းပါတယ်အဲ့တော့ချင်းချတီရဒီ2016ခရီးကစတာလားမသိဘူးဟုတ်2016ပြန်စားဆိုတော့တော်ရှိလာပြီပေါ့နော်အချိန်တခုရောက်လာပြီဆိုတော့လက်ရှိအချိန်တွေရောဘယ်လိုရှိလဲမသိဘူးဘယ်လောက်လူအင်အားတွေဘယ်လောက်ရှိသေးလဲလက်ရှိထင်းရှားတီအချိန်တွေကတော့စထောင်စဉ်ကနေအတိုင်းပဲပုံမှန်ပဲရေးဖြစ်ကြတယ်ဒါပေမဲ့တခုရှိရတော့ admin အများစုကသူတို့အလုပ်တင်နေမှာအားကြတော့မအားကြတော့ဟိုးအရင်တော့ကလို့ post အခြေကြီးမရေးနိုင်ကြတော့ဒါကြမရှင်းပြနိုင်တော့ပေါ့အဲကြောင့်မလို့ဖြန်းရှားတိကြီးအနေနဲ့ post တွေအများတန်းသိမတင်နိုင်တော့ပေမဲ့တပတ်မှာအားလည်းရတနင်္ဂနွေအားလည်းရတွေမှာတော့ဘဟုတုတဖြစ်စေမဲ့ post အခြေကြီးကို
တင်ပေးသွားမှာဖြစ်ပါတယ်อ๋အဲကြောင့်อမလို့အခု admin တွေကကိုစီတာဝန်တွေနဲ့မအားလက်တာကြောင့်မလို့နည်းနည်းလေးတော့အချိန်လျှော့ပါဘူးလူဦးရေလည်းတော်တော်လေးကိုညော့ပါပါတယ်ဟုတ်ဟုတ်အဲ့အတော့ဒီအခု legacy အစီအစဉ်တွေပြီးပြီဆိုတော့ now future ပေါ့နော်အနာဂတ်မှာရောဒီထင်ရှားတည်ယူဘယ်လိုပုံစံအနေနဲ့ဆက်ပြီးွားချင်တယ်လဲပေါ့ plan လေးပါအိမ်မှာရှိလားမသိဘူးဟုတ်ကဲ့အနာဂတ်အတွက်အစီအစဉ်ကတော့အများကြီးရှိပါတယ်ကျမတို့အနေနဲ့ဒီထင်ရှားတည်ယူကို Facebook မှာတင်မရက်တန်သွားပါဘူးဝါအဲပရိသတ်တွေကိုရိုးရရင်ဈေးမှုတွေတမိုင်းချောင်းနေနဲ့ပို့ပြီးမှထီတွေ့ခွင့်ရအောင်လှုပ်ဖို့စဉ်းစားထားတာတွေတော့အများကြီးရှိပါတယ်အခုချိန်မှာတော့ပြောလို့မရသေးဘူးဗောနော်အဲ့ဒါ secret တစ်ခု surprise time လို့ဗောပြီးရင်ထင်ရှားတည်ယူကနေပရိသတ်တွေကိုထူးထူးခြားခြားလေးကြုံတွေ့ခွင့်ရမယ်ဒီရှိ plan လေးတစ်ခုစိတ်ကူးနေကြပါဗောအဲ့ဒါဘာလေးများဖြစ်မလဲဆိုတော့အားလုံးပဲရင်ခုန်စားစောင့်ကြည့်ကြပါဗောနော်အဲဒါအခုဒီ page ထောင်နေဆိုတာတော်တော်လေးကိုမထင်သားမရဲ့ကိစ္စပဲအဲဘာလို့လဲဆိုတော့အဲဒီ page ရဲ့ရည်ရွယ်ချက်ကဒီတယုံရင်ကြီးမှုပြီးရင်တမိုင်းချောင်းတွေပဲတင်မှာဆိုတော့အခွင့်ဝင်ချင်းပြောရဲစကားတစ်ခွန်းရှိရဲဘာလဲဆိုရင် follower 1000လောက်ပြည့်ရပြီပေါ့ဒီလောက်ဆိုရင်ကျင်တ်တယ်ပေါ့အဲ့လောက်ထိပြောပြီးကြတယ်ဒါပေမဲ့အဲ့ဒီတူဆိုမရှိတဲ့那个開天辟地第一周အဲ့ဒီ開天辟地အကြောင်းမှာဟုတ်ပဲfollower 5000အထိကိုရောက်သွားတယ်အဲ့ဒါနဲ့မယုံနိုင်ဘူးပေါ့အခုခုပေါ့အာငါတို့ဒီထက်ပိုပြီးစူးစမ်းကြမယ်ငါတို့ရေးတဲ့အကြောင်းအရာကိုကြိုက်တဲ့လူရှိရဲဆိုမှအဲ့ဒါအတက်သွားအဲ့ဒါနောက်ပိုင်းမှာနောက်ပိုင်းမှာပေါ့နော်စူးစမ်းပြီးမှရေးဖြစ်တယ်အားလုံးကြိုက်တဲ့အရာတွေပြီးလို့ရှိရင်fan တွေဘာကြိုက်တတ်တယ်လဲဆိုတာထက်သူတို့ကိုဘာတွေပို့ပေးနိုင်မလဲအဲ့ဒီဘာတွေသူတို့အချိန်နေရင်းနေပြီးမှဒီစာတွေလာဖတ်တဲ့အတွက်ကြောင့်တို့ကိုဘာတွေပြန်ပေးနိုင်မလဲဆိုတာကိုပဲစဉ်းစားရတယ်။ပြီးရင်အမြင်အရတော့ကျမတို့အမြင်အရတော့ထင်ရှားသည့် page ကလိုအပ်ချက်တွေအများရန်ရှိနေတဲ့အနေအထားဖြစ်ပါတယ်။ပြီးရင်ဒီထက်ထပ်ဖြည့်ရမယ့်ဝန်စာတွေလည်းရှိသေးတယ်။အဲဒါကြောင့်မလို့အခုဒီဆက်ပြီးတော့တင်ယူနေပါသေးရဲ့။ပြီးရင်ဝါရနာအရာလုပ်ခဲ့တဲ့ဒီ page လေးကနေအခုလိုမျိုးအပရဲ့လူရှိရတော့တော်တော်လေးကိုချိန်တက်မိပါတယ်ပေါ့ဟုတ်ပါဆရာတို့အော်ဒီကကန်ဆိုခဏပြောရတဲ့ချက်လေးတော်တော်သဘောကျတာတော့ဟုတ်ဒီချင်းစားတီးရဲ့ idea လေးတစ်ခုပါလဲဆိုခဏပြောတယ်လို့fans တွေ follower လေးဗာကြိုက်လဲဆိုတာတက်အဲ့ဒါနောက်ကိုတစ်ခေါက်ခေါက်နိုင်လဲစား fans တွေ follower ဆိုတာအဲ့လိုမျိုးလုံရင်းရောင်တော့အားဖြစ်မဲ့ဒီ content တွေအားဖြစ်မဲ့အကြောင်းအရာလေးပို့ပြီးတော့ပေးခြင်းအော်ဒီဒီလေးတော်တော်ကျတယ်ဟုတ်တဲ့အဲ့ဒါကြောင့်မလို့လေဒီထင်ရှားတည်ရပါတော့အခုဆိုလို့ရှင်လေဘယ်လိုပြောလဲငိုတည်တော့ပေါ့နော်ငိုတည်တော့ဆိုရင်တော့ထင်ရှားတည်ကြီးဒီ page ကမြန်မာနိုင်ငံတဲမှာဆိုလို့ရှင်တေယုတ်ဘတ်ပေါ့နော်တေယုတ်ဘတ်မှာဆိုလို့ရှင်တော့ follower အများဆုံး page ကိုတတိထားမိတယ်ပေါ့နော်အဲ့တော့ဒီဘောမှာရောဒီ admin တွေအနေနဲ့ဘယ်လိုမြင်တယ်လဲပေါ့အဓိကတော့ဒီတိုက်ခိုက်မှုတွေတော်တော်များများကြုံရတာပေါ့နော်အဲ့တတိုင်းကိုတော်တော်များကြုံလို့ရှင်ဘယ်လိုဖြစ်လဲဆိုရင်ကိုအမားကိုအရင်တုံးတက်တယ်ဟာငါရေးရမြန်မာပါလားဒါမှမဟုတ်အခုခုညလိုအပ်လားပေါ့ဥပမာစွန့်စစ်ပင်းပါလို့ပေါ့ဖြစ်စီကြည့်ပြီးပိုက်ချန်ပိုက်ချန်အဲကြောင့်မလို့အခုခုကြုံလာနဲ့အဲ follower တွေနဲ့အခုပြဿနာတက်တာလို့ရှင်ကို့အမားလားသူ့အမားလားအရင်စမ်းစစ်တယ်အဲပြီးလို့ရှင်ကို့အမားဆိုရင်တော့ဝင်ခံလိုက်တယ်ပေါ့ဟုတ်တယ်မားသွားပါတယ်ကို့အမားကိုဝင်ခံလိုက်တယ်အဲကို့မောင်တီးရက်နဲ့ဝန်မခံဘူးဆိုလို့ရှိရင်အကိုဖတ်ထားတဲ့စာတွေအလကားဖြစ်သွားမှာပေါ့အဲပြီးရင်ပရိသတ်တွေကလည်းဟာဒီ admin ဒီလောက်စာတွေရေးနေရဒီလောက်စာတွေဖတ်ထားမှဒါလေးအောင်မတုံးတက်တက်ဘူးလားဆိုမှကိုကိုကိုရောပြီးရင်တရုတ်အတွေးခေါ်စာပေတွေအပေါ်မှာပါသူတို့ကအယုံကြည်မဲ့ဝါနိုင်တာပေါ့အဲကြောင့်မလို့အဖန်တွေနဲ့တကူကတောက်ကစားဖြစ်လာလို့ရှိရင်တော့အကို့အမားဖြစ်လာရင်တော့ဘလောက်ပဲဝေဖန်ပဲစီကိုကဝန်ခံပြီးတောင်းပန်လိုက်တယ်အတောင်းပန်ပြီးမှရှင်းပြလို့မရရင်တော့ထားလိုက်တော့ပေါ့လက်ခဏခဏသူအကိစ္စပေါ့ဟုတ်ဟုတ်ဟုတ်အဲချင်းစာတည်ရေးအနေနဲ့ဒီကိုတင်တဲ့ဒီ content တွေပေါ့နော်အကြောင်းအရာတွေကအဲဘယ်လိုမျိုးအကြောင်းအရာတွေကိုရွေးပြီးတင်ပြီးတလဲပေါ့ဥပမာဆိုရင်ကျွန်တော်ဒီနေ့ survive တစ်ပိုင်းဖတ်လိုက်တယ်ဒါလေးကအကောင်းဆုံးပဲဒါမှမဟုတ်ကျွန်တော်ဒီနေ့ video လေးတစ်ခုကြည့်လိုက်ဒီ video လေးကအခုကောင်းဆုံးပဲအဲ့လိုကောင်းဆုံးပဲဆိုရဟာနဲ့တခါလေတင်လိုက်တာလားဒါမှမဟုတ်အဲ့လိုထပ်ပြီးတော့အခြားဘယ်လို step တွေလုပ်တည်တဲ့လဲဘယ်လိုထပ်ပြီးစဉ်းစားပြီအဓိကကတော့ဥပမာ节日ပေါ့ပွဲတွေပါရောက်လာလို့ရှင်စဉ်းစားရပေါ့ဟာ
中秋节ဆိုရင်中秋节နဲ့ပတ်သက်တဲ့ဟာလေးတင်တယ်။မဟုတ်ရင်春节ဆိုရင်春节နဲ့ပတ်သက်တာတွေတင်တယ်။ပြီးမဟုတ်ရင်တခုခုဟိုမှာတရုတ်ပြည်မှာထူးခြားတဲ့တည်တင်းတွေပေါ့။အဆိုတော်တွေပဲဖြစ်ဖြစ်အဲ့လိုမျိုးတည်တင်းတွေဆိုတဲ့ပါကွာကြီးဆက်အဲ့လည်းတင်တယ်။ပြီးဒီဇိုင်းမမတ်တင်တာကတော့ဗာလဲဆိုရင်ဒီသမိုင်းကြောင်းလေးတွေပေါ့အစီအစဉ်တကြလေးတွေတင်ဖြစ်တယ်။ပြီးတစ်ခါလေကြာရင် group ထဲမှာ admin အချင်းချင်းအလူဖုန်နေနေအလာပါတာလာပါပြောနေနေအဲ့အကြောင်းရောက်သွားလို့ရှင်ဆွေးနွေးဆွေးနွေးနေတဲ့အ post တစ်ခုဖြစ်လာတယ်အဲ့အများဆုံးဖြစ်ပါတယ်ไม่ได้ไม่天下第一叫做ตัวๆမျိုးရပါတော့ခဏว่า天下第一ပြောခဲ့တယ်လို့ပဲတရုတ်တွေးပါအဲ့လူတရုတ်အတိုင်းဝိုင်းမှာမဟုတ်ပဲねဒီလိုတခြားတိုင်းရင်းသားတွေတောင်မှအများကြီးဒီ culture ပေါ့တရုတ်နဲ့ပတ်သက်တဲ့ culture ကိုသိလာတယ်အဲ့တော့အခုတချို့ဆိုလို့ရှင်လဲတရုတ်မဟုတ်ပုံနဲ့ပြုစားတင်နေတဲ့လူငယ်တွေအများကြီးရှိတယ်အဲ့တော့ဒီလိုပြုစားတင်နေတဲ့လူငယ်တွေအတွက်ပေါ့နောက်ဆုံးဒီချင်းချတီးအနေနဲ့ပေါ့ဘလိုအပီစကားလေးတွေဗာလေးမှားထားချင်တယ်ပေါ့သူပြောချင်တာကတော့အဲ့ဒီပြုစားတင်နေဆိုလို့ရှိရင်သူကတော်ယုံစိတ်ဝင်စားယုံနေတော့မရဘူးပေါ့ဘာလို့လဲဆိုတော့ပြုစားပေကကမ္ဘာအစောဆုံးစားပေထဲမှာပါတယ်ပြီးရင်ကမ္ဘာအစောဆုံးစားပေစလုံးတွေကအယုတ်စားလို့ခေါ်တဲ့အဲ့ဒီစလုံးမျိုးတွေဖြစ်တယ်အယုတ်စားတွေဥပမာအဲ့ဒီဘေဘီလုံတို့အီဂျစ်တို့အဲ့မက်ဆိုပိုတေးမီးယားတို့အဲ့တရုတ်ဆိုတဲ့လေးနိုင်လေးခုပေါ့အဲ့ဒီကမ္ဘာရှေ့ကျဆုံးအဲ့စပေးရှိတယ်ဒါပေမဲ့ဒီလေးခုထဲမှာဒီတရုတ်ဘာသာတစ်ဘာသာပဲအခုခေတ်မှာကြံရစ်ခဲတော့တယ်အဲ့ကြောင့်မလို့ပြောချင်တာကတော့တရုတ်စပေးကနှစ်ပေါင်းခေါင်ချီတက်တန်းရှိပြီးတော့ခေတ်ဆက်ဆက်စလုံးတွေတိုးချဲ့လာတာစလုံးရေပေါင်း5,000ကျော်ရှိနိုင်တယ်ပြီးနေ့စဉ်စလုံးရေပေါင်းကစလုံးပေါင်း2,000လောက်ဝန်းကျင်တော့ရှိရပေါ့ပြောချင်တာကတော့တရုတ်စကားကိုပြောတတ်ဖို့တရုတ်စာကိုဖတ်တတ်ခြင်းနဲ့လူငယ်တယောက်ကစလုံးရေပေါင်း2,000လောက်ကို1,500 2,000လောက်ကိုမတ်မိနေရမယ်ပေါ့အဲအကြောင်းမို့လို့တရုတ်စာပေကိုတင်ယူဆိုတာနဲ့တနေ့မှမလွတ်ပဲနဲ့နေ့စဉ်မပြတ်တင်ယူရတော့မှာပေါ့အဲအကြောင်းမို့လို့တရုတ်စာပြောမယ်ဆိုရင်တရုတ်စာတင်လို့ရှိရင်လေ就是不能心急，哎呀你，老了没屁股，哎，不如别屁屁，东拉那里没变奶油，敲拉那里没变奶油，东那里没变奶油，别的时候其实还没心里什么呢？哎，就有啥不要看拉了没呢？看的，没累不？累了表演路线路线呢？哎，都有啥的给我奶奶瞧瞧，但没路了，但没勇气，后来说老几，没累了吧？哎，就没路。တရုတ်စာကိုလေ့လာမယ်ဆိုရင်တနေ့နည်းနည်းရှင်းစရှင်းစလေးတွေကိုတနေ့အလုံး20 30ပဲဖြစ်ဖြစ်ဟောအမြဲတမ်းထပ်နေရမယ်ဒီစာကြောင်းနဲ့ကြည့်နေရမယ်ပြီးရင်ဗီဒီယိုလေးတွေဇာတ်ကားလေးတွေအမြဲတမ်းကြည့်နေမှာဟိုတိုးတက်မှာဟုတ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်နောက်ဆုံးအနေနဲ့ပေါ့လော်ရှယ်စာပိုင်းများဖြစ်ဆက်ပြောစရာရှိသေးလဲမသိကြဘူးဒါနဲ့ဖြည့်ဆက်ပြောစင်ပြောချင်တာလေကတော့ခုခေတ်တိဥ္စာကတော့ဟိုက international တွေဝင်လာပြီပေါ့အဲဝင်လာပြီပြီးလို့ရှင်ခုတိဥ္ပီမှာလည်းဒီเจ้าတွေမှာလည်းတော်တော်များများမြန်မာเจ้าသားတွေတော်တော်ကြီးကိုများလာကြတယ်အင်းမြန်မာနိုင်ငံမှာရောပဲတိဥ္စာတင်တဲ့လူငယ်တွေအရန်ကိုများလာပါတယ်ဒါကတော့အကောင်းတဲ့ကိစ္စပေါ့အဲအကြောင်းမို့လို့ဆက်လက်ပြီးစ조사ပြီးတင်ယူကြပါလို့ပြောချင်ပါတယ်ရှင် Okay ဆီအဲ့ဆိုရင်ဒီနေ့ focus ပေါ့နော်ဒီနေ့ series ဒီနေ့ focus လေးကိုဒီမှာပဲတင်လာလိုက်ပါမယ်ဆီဆီ老师好的谢谢陶老师